Alleluia. Se mo pokai. Yan mai de no. Mai the tong che da phit de. A lo phaya tu su pwet ni ne lu jao. Jema lo phaya phaya ye a mo do saung phi ya da yan be gung yu de. Alleluia. Ini se mo khen se mo ta ya ho bu phit de. Da me tu a ni mo kong bu de. Ne ne ni mo kong lo de. A ne se mo be tha la da phit de. Amen. Hallelujah. Jema ni ne Christo shin pen tham yau de ne ma. Di a chang ji nya bo long wa yan be gung yu da phit de. Hallelujah. Di ne yau shi la de tu yau tai ko le a thu be phya kaung chi pe ba se ko nge ro mi ta su aung ro mi ta su di di ne mi ta su lai tu ya lo yan be wan ta de. Hallelujah.ဒီမနေ့လာပိတလူတွေလည်းအများကြီးတွေ့ရတဲ့အတွက်ဘုရားသခင်ယေရှုတော်ချီးမွမ်းတယ်ဟာလေလုယာဘုရားရှင်အထူးပဲကောင်းမြတ်တာဖြစ်တယ်အာဒီမနေ့လည်းအာရှင်မတရားဟောပြီးဖြစ်တယ်ဒါပေမဲ့ဒီနေ့နေ့ဒီမှာမြန်မာအစီအစဉ်မှာလာတဲ့မြန်မာနေကိုတွေရှိတဲ့အတွက်ဒီမနေ့မှာကျွန်မပြောခဲ့တဲ့အရာကိုဆက်ပြီးမှပြန်ပြီးမှပြောဖို့စဉ်းစားတာဖြစ်တယ်အာကျန်းစာတပိုက်ဖတ်ရအောင်နော်အလုံးလားလိုက်စုကြမလားတိယောခန်းရင်ကအငယ်ငါယေရှုဒီဖျားတခင်ဤသားတော်ဖြစ်ဒီကိုယုံကြည်တော်သူမှတပါအဘယ်သူဒီလောကကိုအောင်နိုင်သနည်းဟာလေလုယာဒီကျမ်းပတ်များအဖြစ်ဖျားရှင်အရောက်တိုင်းကိုကောင်းချီးပေးပါစေ။ဒီနေ့ဒီနေ့ဟာဘာနေ့လဲ။ဘတူရှင်ပြန်တယ်လေ။ယေရှုဘတူအတွက်တည်တယ်လေ။လောကသားအလုံးအတွက်လား။ကျွန်တော်ကျမတို့အတွက်လား။ကဲဘာမှန်းနေလဲကြည့်ရအောင်။လောကသားတွေအတွက်တည်တယ်ဆိုရင်လက်ထောင်ဘယ်ကကျွန်တော်အတွက်သေးတယ်ဆိုရင်လက်ထောင်ကဲနံပါတ်၁လောကသားတွေအတွက်သေးတယ်လို့သိတဲ့လူဘယ်နှယောက်လဲတယောက်၂ယောက်၃ယောက်ဟာ၄ယောက်ဟာကဲကျွန်တော်ကျမအတွက်တတ်တတ်သေးသွားတယ်လို့ရှင်တဲ့လူဘယ်နှယောက်လဲဟာအေးနှခုစလုံးမှန်တယ်နှခုစလုံးအမရသွားတယ်တရတရလောကသားတွေအားလုံးထဲမှာဘယ်သူပါလဲကျွန်တော်တို့ပါတယ်အဲ့ဒါကြောင့်မလို့လောကသားတွေတည်တည်ဆလမန်တဲ့အဲ့ဒီထဲမှာမှကျွန်တော်ကျမကိုရွေးပြီးမှကျွန်တော်အတွက်လောကမှာကျွန်တော်တယောက်ထဲလောကမှာရှိတယ်ဆိုရင်ကျွန်မအတွက်တည်တယ်ဆိုတာကိုယုံကြည်လက်ခံတဲ့နေ့ဟာကျွန်မတို့ကယ်တင်ခြင်းရတော့နေ့ဖြစ်တယ်အာမင်ကျွန်မတို့တသက်သာမှာအဲ့ဒီလိုယုံကြည်စိတ်ချမှုမရှိသေးဘူးဆိုရင်လောကသားတွေအတွက်ပဲတည်နေဆဲဖြစ်တယ်ဒါပေမဲ့ကျမတို့အတွက်ယုံကြည်လက်ခံတဲ့နေ့ရက်ဟာကျမတို့အတွက်တည်တာဖြစ်တယ်။အာမင်။ကျမတို့ကိုယ်စားအသေးခံသွားပြီးမှတကြူပြီးမှကျမတို့အတွက်ရှင်ပြန်ထမြောက်တော်ဖရာဖြစ်တယ်။အာမင်။ဒီနေ့ခရိယန်တွေရဲ့ဖရာလား။ဒါပေမဲ့ယုံကြည်သူတလောကအလုံးရဲ့ဖရာလား။ဟဲ့တလောကအလုံးရဲ့ဖရာဖြစ်တယ်။ကျမတို့ရန်ကုန်မနေလုံးကရန်ကုန်မှာအတင်းတော်ဆတုံးကအနားမှာရှိတဲ့ဘုရားဘာသာတရားဟာတဲ့ငါတို့နားမှာတဲ့ငါတို့ရက်ကွက်နားမှာချင်းဖျားမလို့ချင်းဘူးတဲ့ဟာခရစ်တော်ချင်းဖျားဖြစ်သွားချင်းတွေဖျားပဲမဟုတ်ကရင်တွေဖျားဗမာတွေဖျားကချင်းတွေဖျားနော်ချင်းတွေဖျားလည်းဖြစ်တယ်အားလုံးရဲ့ဖျားဖြစ်တယ်ဟာလေလုယာဒီယေရှုဖျားဟာတိချင်းဆိုတဲ့မြစ်ဆုမန်ကိုအောင်ပြီးမှဒီနေ့ထမြောက်သွားတာဖြစ်တယ်။အာမင်။တိချင်းတိပတဲ့ပြီးတော့တကျူတဲ့သုံးရက်မြောက်သောနေ့မှာဘာလို့ဖြစ်လဲ?ထမြောက်သွားတာဖြစ်တယ်။ဒီယေရှုဖျားဟာကျွန်တော်ကျမအတွက်ကြောင့်သေခံပြီးမှတကျူပြီးမှထမြောက်တယ်ဆိုတာကိုတကယ်ယုံကြည်တဲ့လူတွေအသက်တာမှာလုံးဝလုံးဝအသက်တာပြောင်းလဲသွားတာဖြစ်တယ်။အာမင်။အာမင်။အဲ့မှာ
นี่ยเนี่ยโหตอนนี้อ่ะจะมาวอลพูลเพชรตัวเองเนี่ยเดี๋ยวประสมดูเพชรดิวอลพูลเพชรดูข้อตัวเนี่ยขจัดออกตันชินโตวินินโดจะมาอุสกาเปียวเลยตันชินโตวินินโดสุดีมาพับพยาตะเคียนเล็บผิดเลยเนาะตาดอพยาเยชูพยาอาลงตองปาตะสู่พยาผิดเลยอันนี้แล้วมาจะมาเดี๋ยวนี้แต่ยาฮอบุพยาชินสกับเบียวตัวเลยจะมาเรากู้เกเรพยาฮะอัตเตชินโตพยาผิดเลยแต่เป็นแม่หุ่นยามาไทยเดดินยามาไทยเดสุบิมาดิพยาเจ้ามาพยาไทยเดนี่ยาด้วยล่ะมาเอ็มวันด้วยล่ะดิดรัมจีเดนี่ยาเอ็งมาไทยเดล่าบ่เนาะဒါမဲ့ကျမတို့ဖရားဟာဟိုနေရာမှာထိုင်တယ်ဒီနေရာမှာထိုင်တယ်ဆိုပေမလက်နဲ့တူထီလို့မရတော့ဖရားဒါပေမဲ့ကျမတို့ကိုလာတူထီနိုင်တော့ဖရားဖြစ်တယ်အာမင်ကျမတို့ကိုစကားလာပြောနိုင်တော့ဖရားဖြစ်တယ်အာမင်ဖရားသခင်စကားပြောတော့ကြားဖို့ကြလာကဲကြားဖို့တဲ့လူလက်ထောင်ရအောင်ဟေးအများကြီးပဲနော်ဖျားတဲ့ကိစ္စကပြောရင်ဟိုးအဲ့လိုမျိုးမပြောဘူးစိတ်ထဲမှာတခုခုပေါ်ပြလာတယ်နော်ဟေးမအေးမွေးအဲ့လိုမျိုးမပြောဘူးအဲ့လိုမဟုတ်ဘဲနဲ့မထင်မှတ်တဲ့ချိန်မှာစကားလာပြောသွားတယ်ဘာလို့ပါဘာလို့ပါဘာမလို့နဲ့ဆိုပြောတော့လဲအာဥပမာအနေနဲ့ဖျားတဲ့ကိစ္စကပြောတယ်ဆိုတခုပြောပြမယ်ဥပမာပလျန်ရှိတယ်ပလျန်ဥပမာပလျန်လက်ထုံလိုက်ဦးခဏအာဟဲ့ပလျက်နာလေးလေးလောက်တော့အလုံးမရအရန်ဘရှက်ပြမဖခင်ကြောင့်မလာရဲဘူးတလားပလျက်ဘာလို့ဖခင်ကြောင့်မလာလဲဆိုကျွန်တော်ရှက်တယ်တဲ့ဘာကြောင့်လဲဆိုအလုံးမရနိုင်လို့သူများတွေအားလုံးအလုံးရပြမကျွန်တော်တယောက်ချင်းကြံခဲ့တယ်လို့ပြောတယ်အဲ့ဒါသူကျမခေါ်သွားတယ်ကျမတို့နှစ်ယောက်ကောင်းမောင်းပြမ SCE ကိုခေါ်သွားတယ်အဲ့ဒါဖုန်းဖြစ်တယ်ဖုန်းဖြစ်ပြမတို့ကလက်ဘယ်မှာလောက်မှမတိတော့ဘူးโอ้มาเลเซียมาหลุดได้หาได้มิชินตองมาหลุดดาแล้วมิอันเนเอมาอลุดดีผิดเย็นผิดเย็นเนี่ยชาวอะแลตูโกชินตองมาลันตูได้อลุดหลุดบาเด้สุเปมาลันกูลีหลุดได้บ่เนาะลันตูได้ทวนว่าแลลันดิทวนเปมาเด้ยีเย็นเนี่ยเนี่ยเย็นเนี่ยชัดชิ้นแม้วินินโดอ่ะจมสกาပြောတယ်เอมาဖះအသက်ရှင်တော့ဖះကျမစကားပြောတဲ့အဲ့ဒီအဲ့ချိန်မှာအနာမှာလူတယောက်ရက်မောင်ထောင်ထောင်မောင်မောင်တယောက်ထွက်လာတယ်ထွက်လာတဲ့ချိန်မှာဝိနေတော့ကျမမစကားပြောလဲအခုထွက်လာတဲ့လူကိုချက်ချင်းတော့ပြောစကားပြောလို့ပြောတယ်အဲ့ဒါကျမတို့နှစ်ယောက်ကုန်းပြမအဲ့လိုဖုန်းဖြစ်နေတဲ့ချိန်မှာကျမထလိုက်ပြန်တာဟိုင်း good morning လို့ပြောလိုက်တယ်ဟိုလူကိုလေဘာတခါမှတိပူလာတယ်မဟုတ်ပဲနဲ့ hello good morning လို့ပြောလိုက်တယ်ဟုတ်လို့ကလေ good morning လို့ပြောတာအဲ့ဒါတန်ရှင်းသွေးနေတော့ဗာပြောဆိုသူ့ကိုအကူနေတောင်းတယ်ဟာဘလို့တောင်းမလဲကိုရောဆိုအော် can you help me လို့ပြောလိုက်အော်ကိုနေနိုင်ကိုနေနိုင်မလားလို့ဆိုအဲ့ဒါ तू ကဘာလို့ချင်းတယ်လဲဆိုအော်အလုပ်လို့ချင်းတယ်လို့ဆို it's for you လို့ပြောတယ် no not for me ဆိုသူ့ပလျန်ကိုလက်နှုတ်ထူလိုက်တယ်အဲ့ဒါ तू ကကျွန်တော်မကူနိုင်ဘူးတဲ့ဒါပေမဲ့ကျွန်တော်လမ်းလွင်ပေးလိုက်မယ်ဆိုပြောလာ။အဲ့နဲ့ရင်းတို့နေရာဒီမှာဖုန်ဖြစ်ပြီးရင်နော်ဟိုးဖက်ကိုတော့ပြမဲ့ဒီကနေအပြင်ထွက်ထွက်ပြမဟိုးဖက်ပတ်ပြမဟိုမှာအပေါက်တသေးလေးတစ်ခုရှိလိုက်မယ်။အဲ့အပေါက်တသေးလေးတကားခောက်လိုက်တယ်။တကားခောက်ပြီးရင်အထဲဝင်။အဲ့မှာအကြီးဘောနော်အလောက်ခန့်တဲ့လူကြီးရှိတယ်တဲ့။အဲ့ဒါဟာကိုတော့ပြောတာ။အဲ့ခါမှကျွန်မလည်းဘာဆက်ပြောမှမသိဘူး။အဲ့တော့ဝိနေတော့ပါပြောဆိုသူနာပဲမေးလိုက်တယ်အခါမှာကျမလည်းဟာမေး I know your name လို့ပြောလိုက်တယ်အဲ့နဲ့သူကလည်း okay okay I'm write down for you လဲအဲ့ဒါနဲ့စာရွက်တရွက်နဲ့ရေးပေးလိုက်ပြမသူရဲ့နာမည်ဟိုရေးပေးလိုက်တယ်အဲ့နဲ့စာရွက်အဝါရောင်တစ်ခုနဲ့ရေးပေးလိုက်တယ်အဲ့နဲ့တော့ဆိုရင်အဲ့ဒီစာရွက်အဝါရောင်ပေါ်ရေးချတဲ့နာမည်ကိုအဲ့သွားတဲ့နေရာမှာပေါ့နော်ပြအရင်ရလားလို့မေးလိုက်တယ်အဲ့ဒါရတယ်တဲ့အဲ့ဒါဒါမဲ့အခုမတော်နဲ့ဦးတနာရီထူးတဲ့ချီဆောင်အဲ့ဒါပလျက်နဲ့ကျမတို့နှစ်ယောက်ထိုင်ဆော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 င်ရဲ့တနာရီထူးတာနဲ့တကားတဲ့ဟိုဖက်တော့ဘယ်ဟိုဖက်တော့အပေါက်လည်းမတွေ့ဘာအပေါက်မှမရှိဘူး
အဲ့ဒါအဲ့ဒီမှာဆက်မောင်းတဲ့လူကြောက်ကြွဲ့တယ်အဲ့ဒါနဲ့ဒီမှာတကားပုတ်ပဲမှာရှိလဲလို့မေးလိုက်တယ်အဲ့မှာလေးဆိုတသေးလေးနော်အဲ့ဒီခါမှာကျွန်တော်တို့ဖွင့်လိုက်တယ်ဖွင့်လိုက်တဲ့ခါမှာအထဲမှာနောက်တထမန်တကားတစ်ခုရှိတယ်အဲ့ဒီခါမှာတကားခောက်တောက်တက်ခောက်အဲ့ဒါနဲ့စပင်းအဖြူအဖူကြီးတယောက်ရှိတယ်အဲ့ဒီခါမှာကျွန်တော်အဲ့စာရွက်နဲ့သွားပြန်မှာအလုပ်လုပ်ချင်တယ်လို့ပြောလိုက်တယ်ဟဲ့နင်တို့ဘသူကစီစေလွတ်တလဲလို့လာမယ်ခုနရေးပြတဲ့စာနဲ့ရောက်စပြောလိုက်အဲ့ခါမှာမတော့လူချင်းနဲ့လဲဆိုအခုလူချင်းနဲ့နာအဲ့ဒါနဲ့အာမဟုတ်သေးပါဘူးလို့နေပြန်ကြမှာခေါ်မင်းတော့လို့ပြောတယ်ဒါနဲ့အဲကျွန်မစိတ်ထဲမှာအော်ကျွန်မဖုန်းနံပါတ်ပေးလိုက်ရင်ကောင်းမယ်ဆိုပြီးတော့တခါလဲကျွန်မနာမည်နဲ့ဖုန်းနံပါတ်ကိုအဲအဲ့ဒီကတ်တစ်ခုမှထည့်ပေးလိုက်တယ်အနဲ့နေပြမခေါ်မယ်အခုပြန်တော့လို့ပြောတယ်အနဲ့ပလျက်နဲ့ကျမတို့နှစ်ယောက်ပြန်တော့ပြမအဲ့ချိန်မှာပလျက်နဲ့ဘာပြောလဲသူတို့ကမျက်နှာချူသွေးပြမကျွန်တော်တို့ကိုလှုပ်လိုက်နေချင်းတယ်လို့လာပြောဟဲ့ပလျက်ပစတ်ပိတ်ပိတ်ပစတ်ပိတ်ဖျားခိုင်းတဲ့နေရာမှာသွားရင်အဲ့လိုမပြောရဘူးပစတ်ပိတ်သွားတော့မျက်နှာချူသွေးပြမကျွန်တော်တို့ကိုစိတ်ချမ်းသာအောင်လှုပ်လိုက်နေချင်းတယ်ဆိုပြမသူကပြောတဲ့ခါမှာပစပိတ်လို့ပဲအဲ့ဒါကျွန်တော်တို့လည်းပြန်လာပြန်မတလားလုံးမှာဟာလေလုယာဒီအဖူကြီးယေရှုနာမနဲ့ကောင်းချီးပေးတယ်ခေါ်ပါစေလို့အဲ့ဒါနဲ့အဲနေ့ပြန်မနဲ့ကြတော့ကျွန်မဆက်စုတောင်းတယ်ပလျန်အရှက်ကွဲတဲ့နေရာနေလွတ်မြောက်အောင်ကိုရောအမြတ်ဆုံးနော်ခေါ်ပါလို့ပြောလိုက်တဲ့ခါစတော့ဆယ်နာရီမှာကျွန်မဖုန်းကိုခေါ်တယ်ခေါ်ပြီးမှမနေ့ကလာတဲ့အမျိုးသမီးလာလို့ဟုတ်တယ်လို့အာတင်ခေါ်တာလေလူကိုတဲ့အခုချက်ချင်းစစ်စ်ပါတဲ့ပြောနေနဲ့ငားနိုင်အလုတ်ဝင်ပါတဲ့ဟာလေလုယာအာမင်ဟာလေလုယာလက်ခုပ်တီးပြရအောင်ဒီမလို့ကိုကိုရေဖရာအသက်ရှင်တော့ဖရာဖြစ်တယ်ဖရာတကယ်နဲ့ကျမကိုဒီလူလိုင်းမပြဘူးဆိုရင်အဲ့ဒီနေ့ကကျမတို့ကဘာမှရေးဆရာမရှိဘူးအဲ့ form တဲမှာပလျာနာဘာလို့တလဲဆိုတာသူများအလုတ်ခေါ်ချင်အောင်ရေးမဲ့စာကိုမရှိဘူးနော်ရှင်းတောင်းမလန်ကူလီလို့တဲ့ဆိုတာပဲအဲ့ဒါနဲ့ပဲအဆုံးတတ်သွားတယ်ဒါပေမဲ့ဘုရားသခင်နဲ့ဒီစာကိုမကြည့်ခိုင်းမဲ့ तू စကားပြောတဲ့အတိုင်းကျမတို့သွားတဲ့ခါစတော့နောက်တနေ့မှာစစ်စစ်တဲ့စစ်စစ်တာလဲအရန်ကြာနော်ဒါပေမဲ့ဖခင်တခင်နဲ့နောက်နေ့9နိုင်မှာပေါ့နော်အလုတ်ဝင်သွားပြန်မှာဒီနေ့အထိပလျန်နော်အရန်အလုတ်ကောင်းတဲ့အလုတ်နော်လက်ခအရန်များတယ်မပြောပြချင်ဘူးအများကြီးပဲဖေးချစ်တခုမှအော်နှစ်ထောင်နေပါရတယ်ဖူးစင်လျှောက်တော့လူတွေမျက်လုံးပြူဟာဖေးချစ်တခုဒီလောက်ရနေစံဘလို့ဖူးစင်လူချင်းလဲတဲ့နော်နော်နှစ်ခုပေါင်းရင်3ထောင်နေပါရှိရဲ့တမေဖုစတမရှောင်းတော့ခမရသေးတယ်တလားဟာလေလုယာဟာလေလုယာစိတ်တတ်မကြပဲနဲ့နော်ဖယားကြောင့်ဆက်လာပြမဖယားကိုချီးမွမ်းချီးမွမ်းကိုကိုရတဲ့ခါမှာကျမတို့အသက်ရှင်သောယေရှုဖယားနေတို့မိသားစုအကောင်းဆုံးအလုတ်ကိုပေးခဲ့တာဖြစ်တယ်အဲ့ဒီမတိုင်ခင်မှာ तू အလုတ်လျှောက်ခဲ့တယ်ဒါမဲ့သူ့ကို reject ခံရတယ်တယောက်ယောက်တော့သူကသူကို reject လုပ်ပြီးမှအလုပ်လျှောက်ဖို့ cancel တဲ့ခါမှာအရှာစိတ်နာပြီးမှကျမဆိုအမေရန်ပြောတယ်ဘလျန်စိတ်မနာနဲ့ဖရာသခင်ရှိတယ်ဖရာသခင်ရှိတယ်ဆိုရင်ကျမတို့အတွက်စိတ်နာဆရာမလို့ဘူးအကောင်းဆုံးပူကောင်းတဲ့အလုပ်ကိုဖရာရှင်အမေပေးတယ်လို့ကျမအားပေးခဲ့တယ်အဲကြောင့်ဒီနေ့ကျမတို့ကိုးကွယ်တဲ့ဖရာဟာအသက်ရှင်သောဖရာ hallelujahကျမတို့ကစကားပြောလို့ရတော့ဖေယာအာမင်ဒီနေ့ဖေယာသခင်နာအန်အောစီယာကောင်းလောက်အောင်ကျမတို့ဘာကြောင့်ဆုတောင်းတယ်လဲဒါဆိုရင်ဘာကြောင့်ဆုတောင်းတယ်ဘသူအစီမှာဆုတောင်းလဲတေတဲ့ဖေယာလားရှင်တဲ့ဖေယာလားဟာတေတဲ့ဖေယာအစီမှာဘသူမှဆုမတောင်းရှင်တဲ့ဖေယာမလို့ဆုတောင်းတာဖြစ်တယ်ဒါပေမဲ့လူတွေတို့လေဟောအစ်တင်မှာဖေယာရှိတယ်ဆိုပြပါလို့ပြောပြလို့ရလားမရဘူးအဲ့ချိန်မှာဘာလို့ရမလဲဘာလို့ရမိုင်းမသိဘူးဒါပေမဲ့အထင်းမှာမခံစားဘူးရခံစားတယ်အလူလူနေရဝင်ညင်းနေကြတယ်တဲ့အဲ့တင်ဖျားရှိတယ်ဆိုပြပါလို့ပြောတာဒါနဲ့ဟိုတရားကလည်းပြလို့မရဘူးအ
အဲ့ခါမှာအဲ့လိုပြပါလို့ပြောတဲ့လူကချက်ချင်းမကောင်းကြိုက်တယ်တဲ့ကောင်းကြိုက်တယ်ဟာငါရန်ကောင်းကြိုက်တယ်လို့ပြောတယ်အဲ့ချိန်မှာဟူလူတယောက်ကဟဲ့ကောင်းကြိုက်တယ်ဟုတ်လားဟဲ့ပြပါလို့ပြောတယ်အဲ့ခါမှာဟူလို့မပြနိုင်ဘူးဒီတိုင်းပဲဖယားဆိုတာကောင်းကြိုက်တာနဲ့အတူတူပဲတဲ့ကောင်းကြိုက်ချင်တာခံစားလို့ရတယ်ဒါပေမဲ့ပြလို့ရလားမရကျမတို့ကိုကိုရဲဖရာဟာပြလို့မရဘူးဒါမဲ့ခံစားတယ်မခံစားဘူးလားခံစားလို့ဒီနေ့နေ့တနေ့တညဒီမနေ့ကလေးကထိုင်ပြမဒီအသက်ရှင်တော့ဖရာရဲ့အကြောင်းကိုကြားချင်လို့ထိုင်နေကြတာဖြစ်တယ်တေတဲ့ဖရာဆိုရင်ကျမတို့ဒီဖရာကြောင့်လာမှာမဟုတ်တော့ဟာလေလုယာဒီနေ့ကျမတို့ကိုကိုွယ်တဲ့ဖရာဟာအသက်ရှင်တော့ဖရာကျမတို့ရဲ့စုတောင်းခြင်းကိုနားညောင်းတော့ဖရာဖြစ်တယ်။ဒီမှာမအေးမွန်ဆိုရင်ဟိုအလုပ်ဝင်လိုက်ဟိုပြောင်းလိုက်ဟိုပြောင်းလိုက်နမကျမတို့ဒီကျမတို့နေရောက်တော့ခါနေအမြဲတမ်းစုတောင်းနေကိုရောဖရာဒီနေ့မအေးမွန်နဟိုအလုပ်ဝင်ထွက်ပြနဟိုဖက်တော့ဒီဖက်တော့တယ်လို့ခွန်လွတ်ပါလို့နော်ဒါပေမဲ့ကိုရောအသက်ရှင်တော့ဖရာကျမတို့ပြန်ပြမမာဖီကိုပြန်ချင်းကတ်မှာဖြစ်တယ်လို့ကိုရောမဆပ်ပါလို့ဆုတောင်းတဲ့ခါမှာအန်အိုးဆရာပဲနော်ဖရာသခင်အန်အိုးဘွေရအဲ့မှာရှိတဲ့လူတွေမနေနိုင်မထိုင်နိုင်လောက်အောင်ဖရာသခင်စကားပြောပါမှာချစ်ချင်းမဲစိတ်ဝင်လာပြမနော်လမ်ချင်းအမြန်ဆုံးဝင်လာပါလို့ပြောတာသူ့နာမည်လမ်ချင်းဖြစ်တယ်ဟာလေလုယာဖရာသခင်နာနာမည်တုံတိတယ်နော်ကျမတို့ကဖရာသခင်နာမည်မတိဘူးလို့ထင်တယ်ဒါမဲ့ကျမတို့အနေနဲ့အေးမွန်ကိုအေးမွန်လို့တိပေးမယ်ဖရာသခင်နာမက်ဆေ့ပို့ခိုင်းတဲ့ကမှာလမ်ချင်းအမြတ်ဆုံးမာဖီကိုလာပါတဲ့ဒါနဲ့နေပြန်ရှင်းနိုင်မဝင်ပါလို့ပြောတယ်ဒါနဲ့ तू ကမဝင်ရဲဘူးတလားအဲ့ဒါကျမကိုလိုက်ပို့ခိုင်းတယ်ဝင်ပါဆိုရင်တော့မဝင်ရဲဘူးအဲ့လောက်ထိဖြစ်တယ်ဒါပေမဲ့ဖရာသခင်ကကျမတို့အားနေချက်တွေကိုမကြည့်ဘဲနဲ့ခွန့်လွတ်တော်ဖရာဖြစ်တယ်။ပြီးတဲ့ရုပ်ကခရစ်တော်နောက်လိုက်တယ်။ဒါပေမဲ့ခရစ်တော်တကယ်ဖန်ခံရတဲ့ခါမှာသူတတိမရှိတော့ဘဲနဲ့နော်။အော်ပုံရင်ပုံရင်ပုံရင်နဲ့ခရစ်တော်ကိုညှင်းပလိုက်တယ်။ဘယ်လိုချိန်ညှင်းလဲ။အော်ငါတခါမှမကြဘူးဘူးတဲ့။ငါတုတ်ကမတိဘူးဆိုပေမှာနော်။သုံးချိန်ညှင်းလိုက်တယ်။ဒါပေမဲ့ခရစ်တော်အဖန်ခံပြီးမရိုက်နှက်ချင်းခံရတဲ့အချိန်မှာဟိုးကြောင်ကနေကြည်နေတာကြည်နေတဲ့ခါမှာခရစ်တော်ကသူ့ရိုက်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 ရင်းနဲ့ပြီးတဲ့ရုပ်မဲမှာရှိတယ်ဆိုမြင်ပြီးမှအဲ့လိုချောင်းကြည့်လိုက်တဲ့ခါအဲ့ဒီအကြည့်ကပြီးတဲ့ရုပ်ရဲ့နှလုံးသားအရန်ကြည်ကွဲစေခဲ့တယ်အာမင်ပြီးတဲ့ရုပ်ကမနေနဲ့လောက်အောင်ငိုကြွေးပြီးမှခလေးလေးလိုအော်ဟစ်ငိုကြွေးပြီးမှအရှန်ဝန်နေလို့လို့ကျန်စာထဲမှာတော့မပါပေမဲ့ကျန်တတ်ပုဂ္ဂိုလ်တွေကမှပြောလို့ဆိုတတိလစ်သွားတယ်တဲ့တတိလစ်ပြီးမှ3ရက်လောက်တတိလစ်ပြီးမှသူပြန်လဲလာတဲ့အချိန်မှာခရစ်တော်ကလက်ဝါးကတိုင်မှာတတ်ပြီးသွားပြီတဲ့။ဘာကြောင့်မို့ခရစ်တော်လက်ဝါးကတိုင်မှာပြီးတယုမလိုက်လာတယ်လေ။သူကတအားငိုလွန်းလို့တတိလစ်လောက်အောင်ငိုကြွေးခဲ့တယ်လို့ပြောတယ်အဲ့ဒီပြည်သူကိုပဲခရစ်တော်ကပြန်ရှင်ပြန်ထမြောက်တဲ့ခါမှာပြန်ရှာပေးမှနော်ပြည်သူကိုပြောတယ်ငါ့ကိုချစ်သလားလို့သုံးချိန်ပြန်မေးတယ်ခရစ်တော်ကခွန်လွတ်သလားမခွန်လွတ်ဘူးလားခွန်လွတ်တယ်စိတ်မနာဘူးကျွန်တော်ခရစ်တော်ကိုညင်းခဲ့တလို့ခရစ်တော်ကပြန်ပေးမှငါ့ကိုချစ်သလားလို့လာမေးမှဖြစ်တယ်အာမင်ဒီနေ့ကျွန်တော်ဘယ်နှချိန်များခရစ်တော်ကိုညင်းခဲ့တယ်လဲခရစ်တော်ကပြီးတဲ့ရုပ်ကိုဘယ်သူကသုံးချိန်နင်းတဲ့အတွက်ပြီးတဲ့ရုပ်ကိုငါ့ကိုချစ်သလားလို့သုံးချိန်မေးတဲ့ခါမှာပြီးတဲ့ရုပ်ကစိတ်ညစ်ပြီးမှကိုတော်ချစ်တယ်ဆိုတာတိတယ်မဟုတ်လားလို့ပြောလိုက်တယ်။ဘာကြောင့်လဲဆိုခရစ်တော်ကသူ့ကိုရစစစနဲ့သုံးချိန်နင်းခဲ့တဲ့သူအတွက်သူလည်းစိတ်နာလောက်အောင်ခရစ်တော်ကိုချစ်ကြောင်းပြောခဲ့တာဖြစ်တယ်။အာမင်ဒီနေ့ကျမတို့တက်တာမှာယေရှုဖရာဟာအသက်ရှင်တော်ဖရာဖြစ်တယ်ဆိုတာတိချင်းလောက်မွန်မြတ်တဲ့ဘဟုတုတာမွန်မြတ်တဲ့ပညာလောကမှာမရှိဘူး။အာမင်။ဒီနေ့ယေရှုကိုတိကျွမ်းချင်းအခွင့်ရတဲ့အရာပဲဂျေဇုတော်ချီးမွမ်းတယ်။ဟာလေလုယာ။ဒီနေ့ခရစ်တော်ကိုကြားပဲကြားဖို့ပြမတ
တကယ်လက်တွေ့မမြင်သေးဘူးမကြားမသိရသေးတဲ့လူဒီထဲမှာရှိတယ်ဆိုရင်ကျွန်မအထူးပဲပြောပြချင်ပါတယ်ကျွန်မတို့ကူးကွယ်တဲ့ယေရှုဖခင်ဟာအသက်ရှင်သောဖခင်ဖြစ်တယ်ကျွန်မတို့ကိုခွင့်လွှတ်သောဖခင်လည်းဖြစ်တယ်ကျွန်မတို့ကိုလောက်စကားပြောသောဖခင်လည်းဖြစ်တယ်ကျွန်မဆိုရင်ဖခင်အမှုတော်ဆောင်တယောက်ဖြစ်တဲ့ခါမှာဖခင်တခင်ကကျွန်မကိုအမြင့်တဲ့စကားပြောတယ်ဒီအတင်းတော်စဖို့လေဖခင်တစ်ခင်နဲ့စကားပြောတယ်။ဆေမုန်တော်ကတင်းတော်ဆိုင်ကောင်းမယ်လို့ခဏခဏပြောတယ်။ဒါနဲ့ကျမဟာကျမတော့မစားရဲဘူးနော်လို့နော်။အာသူကြတော့မြန်မာပြည်မှာနေပြည်မှာကျမကြတော့ဒီမှာနေပြည်မှာတင်းတော်ဆစီချင်းနေဆိုပေကျမသူ့ကိုတော့အပြစ်တင်လိုက်တယ်။ကိုဟာကိုပဲမြန်မာပြည်မှာအေးအေးဆေးဆေးနေပြောငါကိုပြအာဒီလိုခိုင်းစားချင်းတလားပေါ့နော်။အဲ့လိုမျိုးလေကနကနအစိုးခံပြမလေအဲ့နဲ့ကျွန်တော်ဝါရှင်တန်ဟိုတော်လေဝါရှင်တန်ဒီစီတော်လေယနေ့ပြန်လာတော့ဘယ်တီမိုအေးပေါ့မှာမနေ့မှာဟမ်ဘာဂါတလုံးစီဝဲပြမစာဟမ်ဘာဂါအဲ့လိုကိတ်နေတဲ့ချိန်မှာဖခင်အတန်ကြားတယ်ဖခင်ရှင်ကမှပြောလို့ဆိုသောဆာမာအောက်တိုဘာ9ရက်နေ့မှာအတင်းတော်စပါလို့ပြောတယ်ကျွန်မအရင်အနော်နဲ့ဟာစုတောင်းနေတဲ့အချိန်မှာကြားရင်တမျိုးနော်ဟမ်ဘာဂါကိုက်စားနေတဲ့အချိန်မှာအဲ့ဒါနဲ့အော်စီမကောင်းဘူးလားလို့နော်ကျွန်မအဲ့ဒါနဲ့တစ်ခါပြန်ကိုက်စားတဲ့ခါမှာလေအဲ့လိုပဲပြန်လာတဲ့ခါစားတော့သူ့ကိုပြောလိုက်တယ်ဟောကျွန်တော်ကျွန်မစိတ်ထဲမှာဒီနေ့ဖခင်ရှင်စကားပြောတယ်လို့ခံစားတယ်လို့အောက်တိုဘာ9ရက်နေ့မှာဒုလစာမအတင်းတော်စားပါလို့ဖခင်ရှင်ကပြောတယ်လို့ပဲလို့ပြောတော့ပြောတယ်လို့ပဲမဟုတ်ဘူးပြောတယ်တဲ့အဲ့လိုပြောတာသူကကြားတယ်လို့လို့နဲ့နော်အဲ့ဒါကြောင့်မလို့ဒီနေ့ကျမတို့ကူးကွယ်တဲ့ဖခင်ဟာအသက်ရှင်သောဖခင်ဘာလို့ပါဘာလို့ပါဘယ်အချိန်မှထပါဘယ်အချိန်မှမထနဲ့ဘယ်အချိန်မှပစတ်ပိတ်ဆိုတော့ကျမတို့ကိုတတိနဲ့အမြင့်တန်း break out သောဖခင်ဟာလေလုယသွန်ပုသောဖခင် break out သောဖခင်အာမင်ကျမတို့အရင် one name အချိန်မှလည်း one name one minute စီရဲဖခင်ဖုံးကွယ်ပေးတော်ဖခင်ဖြစ်တယ်အာမင်ဒီနေ့ယေရှုဖခင်ဟာကျမတို့အတွက်အသေးခံတယ်အသေးခံခြင်းအပြင်ကျမတို့အပြစ်တွေကိုအပြစ်ကျွေးရနေကယ်လိုက်တယ်တကြူခြင်းအပြင်ကျမတို့အပြစ်တွေအဝေးကြီးကိုပူဆောင်ပေးတယ်ပြန်ထမြောက်ခြင်းအပြင်ကျမတို့ကိုဖြောင့်မတ်ခြင်းပေးတာဖြစ်တယ်အာမင်ဖျားရှင်ကအသက်ရှင်တော့ဖျားဖြစ်တယ်ဆိုတာနာဘလို့ကျမတိတယ်လဲဆိုရင်နောက်တစ်ခါတခါစနေနေ့မနေ့တစ်ခါမှာကျမစုတောင်းတဲ့အိမ်မှာအစာရှောင်တာတော့မဟုတ်ဒီတိုင်းပဲစုတောင်းစုတောင်းတော့တနာရီတော့စုတောင်းပြီးခါမှာကျမတို့အမျိုးသမီးစီဝေးရစနေနေ့မနေ့10နိုင်မှာလောက်တော့တော့အင်ကောင်းမေဘရက်ဖတ်အရင်စားမယ်ပြီးရင်အဲ့မှာသမင်းကြော်စားစားပြီးမှစုတောင်းပြီးမှစားရခကြတော့အဲ့မှာအနားမှာအသက်ရှင်တော်ယေရှုဖခင်ကျွန်မမှာနားမှာထိုင်တယ်လို့ခံစားတယ်အနားမှာတယောက်ယောက်လာထိုင်တယ်လို့ခံစားတယ်အဲ့နဲ့အနားမှာကြည့်လိုက်တော့လေဘယ်သူမှမရှိအဲ့နဲ့ကျွန်မအဲသမင်းတလုံးပြန်စားရခကြတော့အတန်တခုကြားတယ်ဘာအတဏဘာပြောလဲဆိုတာနင်ကငါချစ်တယ်လို့ပြောတာ I love you လို့ပြောတာအဲ့ဒီအတဏလေကျွန်မနှလုံးကိုအယံကြည်ခွဲစေဟာအယံပဲအန်အောဆီကောင်းတဲ့တကူပါတဲ့အတဏဖြစ်တယ်အဲ့ဒါနောက်တလုတ်ပြန်စားတဲ့ခါကျတော့အာဗြဟံအိုက်ဇက်နဲ့ဇာကုပ်အပေါ်မှာတင်းရဲ့တာသမီးတွေဟာအစစ်စစ်ငါကောင်းကြည့်ပေးမယ်ဆိုတဲ့ဂတိတော်ဟာတင်းနဲ့တင်းသားသမီးပေါ်မှာတက်ရောက်မယ်လို့လာပြောတယ်။အဲ့ကမှာကျွန်မမြေပုတ်ပုတ်ကျ။ဒါမဲ့သမီးနာပြန်သက်သက်စားတယ်တခေါက်။စားရခါမှာဘာပါဆက်ကြားတယ်လဲဆိုရင်တင်းယောက်ျားတင်းကိုအရန်ချစ်တယ်ဆိုတိတယ်မလားတဲ့။တင်းယောက်ျားတင်းကိုချစ်တာထက်ငါရဲ့ချစ်ချင်းမေတ္တာဟာပူကြီးမားတယ်လို့ပြောတယ်။အဲ့ဒါခါပေါ်နေလို့မရတော့တဲ့ကျွန်မလည်းငိုလိုက်ပေးမသမင်းစပွဲပေါ်မှာဝိညာဉ်တော်ရဲ့မိတ်တိတ်ချင်းနဲ့ဝိညာဉ်တော်စကားပြောချင်းကကျွန်မကိုလွမ်းချုံသွားတယ်။အာမင်။အချမကျွန်မတို့ကိုးကွယ်တဲ့ယေရှုဖခင်ဟာအသက်ရှင်သောဖခင်ဖြစ်တယ်။
ဒါကြောင့်ဒီနေ့ရောက်ရှိလာတဲ့သူဒီဒီနေ့အင်တာနက်နဲ့ကြည့်တဲ့သူဒီယေရှုဖခင်ဟာချင်းဖခင်လည်းမဟုတ်ဘုမာဖခင်လည်းမဟုတ်ကချင်းဖခင်လည်းမဟုတ်ဘူးယုံကြည်သောသူဒီအလုံးရဲ့လူမျိုးမရွေးဘာသာမရွေးရဲ့ဖခင်ဖြစ်တယ်စကားလာပြောနိုင်သောဖခင်ဖြစ်တယ်တကယ်လို့တယောက်ယောက်မြတ်အားငယ်ဖခင်အိုးငါယောက်ျားမချစ်ဘူးငါမိန်းမမချစ်ဘူးလို့ခံစားတဲ့လူဒီမှာရှိတယ်ဆိုရင်ဖခင်တခင်နဲ့ချမပြောတယ်လို့တင့်ရဲ့ယောက်ျားရဲ့တင့်ကိုချစ်တာထက်ငါရဲ့ချစ်ခြင်းမေတ္တာဟာပူကြီးတယ်လို့ပြောတယ်။အာမင်။တယောက်ယောက်တော့သူကကျွန်တော်ကိုဘသူကမချစ်တော့ဘူးလို့ပြောတယ်လား၊ထင်တယ်လား။ယေရှုဖေကတင့်ကိုငါချစ်တယ်လို့ I love you လို့ပြောတယ်။ Hallelujah ။အာမင်ထူလိုက်ပါ။အာမင်။ဖေသခင်နဲ့ကျွန်တော်တာသမီးဒီစီမှာတာစင်မီးစက်ကောင်းကြီးပေးသူရှင်တော်ဖေဟာဖြစ်တယ်။အာမင်။ပြည်ကကြတော့တခါရရဲဒူကိုသွားတယ်တက္ကသကိုသွားတဲ့ခါကျတော့အဲဆရာဆရာမဇမ်နူတို့ဆရာထောင်ဘုံတို့အိမ်မှာသွားတဲ့တယ်တဲတာနဲ့ကျမတို့သွားတာရောက်ရောက်ချင်းလေးနဲ့နေစင်းပြီးမှတို့အိမ်ကိုမော်တော်ကားနဲ့လိုက်ပို့ပြီးမှတို့အိမ်ရှိရောက်တဲ့ခါမှာအဲ့အခန်းမှာအမျိုးသမီးစပန်နစ်အမျိုးသမီးတယောက်ထိုင်နေတယ်အဲ့အဲ့ဒီမြို့သမီးကသူ့နာမည်ကဘလန်ကာလို့ခေါ်တယ်။သူ့နာမည်ပါလေဘလန်ကာ။အဲ့ဘလန်ကာလို့ခေါ်တယ်။အဲ့အဲ့မြို့သမီးအဲ့ဒါဆရာထောင်ဝမနှုတ်ဆက်ပါလို့ပြောတာ။အဲ့ဒါချမ Hi my name is Nyang and what's your name? She said my name is Branka လို့ပြောတာ။အဲ့ဖယားရှင်နဲ့ချမစကားပြောတယ်။ Let's song the cook be.သူကလစ်ဆောင်ပေးလို့ပြောတာဟာကျမဘာလစ်ဆောင်ရှိမလဲဆိုအဲ့8ထဲနိုင်လိုက်တဲ့ခါမှာမြန်မာပြည်ရန်ကုန်ကနေယူလာတဲ့ပလဲဆွေးကျူးတကုံးရှိတယ်တစ်ဆယ်လောက်ပဲပေးရတယ်ဟာလေသေးလေးတခုအဲ့ဒါထုတ်ပေးမှာဟာဘလန်ကာ this is gift from Myanmar လို့ပြောလိုက်အဲ့ဒါနဲ့သူပေးလိုက်တဲ့ခါမှာ तू อ่ะအဲ့ဒါလေယူအောင်ငိုရငိုငိုငိုနိုင်ဝက်လောက်ငိုငိုတဲ့ခါကျတော့ကျမဟာသူများလည်းဆောင်ပြီးပြမငိုတယ်ဆိုတော့လည်းပါလေပေါ့နော်သူကိုကဲ့ရဲ့တယ်လို့ထင်သလားပါလားပေါ့နော်အနဆရာထောင်မမသူများလည်းဆောင်ပြီးရမငိုရဘူးလေလို့ပြောတယ်သူ့ကိုလည်းအဲ့လိုပြောတယ်အနခဏနေကြတော့တိတ်သွားတယ်တိတ်သွားတဲ့ခါသူကပြောလဲဆိုဘာဖြစ်လို့ငိုလဲလို့ကျမမေးတဲ့ခါမှာသူကကျမအားတဲ့ယောက်ျားရှိတယ်တဲ့ကျမယောက်ျားစွန့်ပစ်ပြီးမှတစ်နှစ်လောက်လုံးဝဖုန်းမခေါ်တော့ဘူးတဲ့ဘယ်ရောက်တယ်လဲဆိုမသိရဘူးတဲ့အဲ့ဒါကျမကလောကတလောကလုံးကကျမကိုreject လုပ်တယ်ပေါ့နော်ကျမကိုမချစ်တော့ဘူးလို့ခံစားတာတဲ့အဲ့ဒီလက်ဆောင်လာလေချွေးကျူးလေးလာပေးတဲ့ခါမှာဖခင်သခင်လက်တော်ကကောင်းကင်ကနေဆင်းလာပြီးမှကျမလက်နဲ့ဆက်သွဲတယ်လို့မြင်တယ်တဲ့ပြအထဲမှာလည်းခံစားတယ်မနေနိုင်ပဲနဲ့အော်ကျမရဲ့အသက်ရှင်တော့ဖခင်ကျမကိုလာနှုတ်ဆက်တယ်လို့ခန်စားပေးမှမနေနိုင်လောက်အောင်ခန်စားတယ်အဲ့ဒါနဲ့သူ့အင်ကိုခေါ်သွားတယ်ကျမအဲ့ဒါခေါ်သွားပြီးမှသူ့အင်ကိုဆုတောင်းခိုင်းတယ်သူ့ယောက်ျားပြန်လာဖို့ဆုတောင်းပါလို့ဆုတောင်းပေးပါလို့ပြောတယ်ကျမတို့က၄ရက်ပဲနေမှာအဲ့ဒါနဲ့အဲ့ဒီမှာဆုတောင်းပေးမှအိမ်မှာသွားပေးမှဆုတောင်းပေးမှအဲ့ဒါနဲ့နောက်တစ်နေ့နော်၄ရက်ပဲရှိသေးတယ်သူ့ယောက်ျားဖုန်းဆက်တယ်တဲ့ I will come back လို့ပြောတယ်ငါပြန်လာမယ်တဲ့အင်လခတ်လည်းမပင်းနဲ့တဲ့ငါပြန်လာတော့မယ်ဆိုပြမတနစ်လောက်ကြာသွားတဲ့သူယောက်ျားသူကပြန်ဖုန်းဆက်ပြမအဲ့ဒီနောက်တစ်ပတ်မှသူယောက်ျားပြန်လာပြမဒီနေ့အထိအိမ်ထောင်ကောင်းဖြစ်သွားတယ်တာယာတော့အိမ်ထောင်ဖြစ်သွားတယ်ဖခင်ရှင်ကကျွန်မတို့လက်ဒီကိုအသက်ရှင်တော့ဖခင်ကကျွန်မတို့လက်ဒီကိုသုံးချင်တာဖြစ်တယ်အကြံတခါတလေဖះရှင်နာခိုင်းနေဆိုရင်သူများနှုတ်ဆက်ပေါ်ဆိုနှုတ်ဆက်ပေါ်လိုက်လူတယောက်ဆိုနေလူတယောက်ကနှုတ်ဆက်တော့အဲ့လူကဖះတက်ပြီးမှတုံနေတာလေသူနှုတ်ဆက်လိုက်တဲ့ခါမှာချက်ချင်းပြောက်သွားတယ်ဖះတခင်နဲ့ကျမတို့တွေကိုသူ့လက်အနေနဲ့တုံးချင်တယ်သူ့ပစက်အနေနဲ့တုံးချင်တယ်သူ့အတွက်လူတယောက်ငိုကြွေးနေတဲ့ကလေးလေးတယောက်မျက်ရည်တုပ်ဝက်တွေကျမတို့တုံးချင်တာဖြစ်တယ်ဟာလေလုယာအချောင်းဒီနေ့ယေရှုဖခင်ဟာအသက်ရှင်သောဖခင်ကိုကိုယ်ထိုက်သောဖခင်အာမင်သ
ကျမတို့ရဲ့အရှက်ကွဲတဲ့အရာတွေအားလုံးကိုဖုံးပေးတော့ဒါမှမဟုတ်တေဆောင်ပေးတော့ဖရားလည်းဖြစ်တယ်ကျမတို့ငယ်ငယ်တုန်းကလေကျောင်းတက်တဲ့ခါကျတော့ငပြောဖက်နဲ့ကျမတို့ထမင်းပို့ထုတ်ကြတယ်ထုတ်ကြတဲ့ခါကျတော့ဒီမှာချင်းတောင်းအလန်တဲ့လူတွေအားလုံးအဲ့လိုပဲဖြစ်မှာပါကျမတို့ထမင်းပို့ကြိုက်လည်းမရှိဘူးလေငပြောဖက်နဲ့ပဲထုတ်ကြအခါကျတော့တယောက်နဲ့တယောက်ခိုးကြည့်ရင်လည်းဟင်းမကောင်းဘူးမလားအယားရှက်တာအဲ့နဲ့အဲကျမတို့ကအမြင်နဲ့ကိုရခတိပဲချက်တာကိုရခတိဟင်းပဲချက်တယ်အဲ့နဲ့တနေ့ကျတော့ကျမမောင်လေးကအဲကျမအမေကအာလူနဲ့ထဲဟင်းအာလူဟင်းချက်လိုက်တော့ကျမမောင်လေးကနေ့လည်းစားဖွင့်စားတဲ့ခါမှာအမရဲ့တဲ့အစိုးရမင်းတွေကနေ့တိုင်းအာလူစားမှာပဲလို့လာပြောဘယ်လောက်တော့မအားလူဟင်းတော့မစားခဲ့ရတဲ့ဘဝဒီကိုဖျားတဲ့ခင်အရှက်ကွဲတဲ့အရာအလုံးကိုမောက်လန်ပလိုက်တယ်ဒီနေ့အားလို့မြမတောင်းတတော့ဘူးဟာလေလုယာဖောက်ချင်းတလားဘက်စ်အပြာနဲ့စားချင်တာအချိုးစားချင်တလားချစ်ပ်နဲ့စားမလားနော်ကျမတို့ရဲ့အရှက်ကွဲခဲ့တဲ့အရာတွေအစိုးရမင်းတရားပဲအာလူစားမယ်လို့ထင်ခဲ့တဲ့အရာတွေအလုံးယေရှုဒီသခင်ဖြစ်ကြောင်းယုံကြည်တဲ့အခါမှာကျမတို့ဘဝအလုံးပြောင်းလဲသွားတယ်။ဟာလေလုယာ။ဟာလေလုယာ။ကျမတို့ကကန်ပေမှာစခဲ့တော့ငါအလားအရှမ်းခက်ခဲ့တယ်။အော်ကန်ဆန်ဘောဆောင်ခွန်တန်းမှာကျမတို့တွေ့တယ်သူလွယ်အိတ်ဝဲဆာမရှိလို့။အိုးဆရာနေဘလောက်ပေးလိုက်လဲနှုတ်ပတ်ဆန်ထဲ့ပေးဟာ။အော်ရှင်မတော်တရ140ပေးတာနဲ့သူလွယ်အိတ်ဝယ်ဟာဒီနေ့လွယ်အိတ်မြတ်ပေါ်လွန်လို့ဟာလေလုယာဟာလေလုယာဒီနေ့ဖခင်သခင်တို့တိလို့ယေရှုတိလို့ကျွန်မဘဝတွေအလုံးပြောင်းလဲသွားတယ်အာမင်ဒီနေ့လွယ်အိတ်များနော်ခဏအလနေနေဖြန်တခုဒီနေ့တခုအမျိုးမျိုးဖနှက်မြတ်ပေါ်လွန်လို့နော်ဒီနေ့ချင်းတောင်ကဖနတ်ဆိုင်တီထစ်တော်မှာကျမတို့တအိမ်သေးကဖနတ်ဆိုင်ပို့များတာဖြစ်တယ်။တိတိမဖနတ်ဆိုင်တီနော်အကွင်းဆဲကွင်းတော်မရှိ။ဒီနေ့ကျမတို့ဖနတ်ဆင်တီအများကြီးပဲ။ဘယ်ကမှကျမတို့ကိုကိုွေတဲ့ဖခင်အသက်ရှင်တဲ့ဖခင်ဖြစ်ကြောင်းတခုတောက်ထပ်ပြောချင်တာအ။တခါကျမတို့ရန်ကုန်မှာခရုစိတ်လုပ်တယ်။လုပ်တဲ့ခါကျတော့မက်တဒစ်ဖခင်ကြောင့်မလုပ်တယ်။အဲ့နဲ့ဝိညာဉ်တော်ဖခင်ကျွန်မဥပပြောလဲဆိုအဲ့လွယ်အဲ့အခုခင်ဆမ်းမလွယ်တဲ့ပုံစံဒါမဲ့ပြောင်းပေါ့နော်အဲ့လွယ်အဲ့ကိုမလွယ်နဲ့တဲ့ပျောက်သွားလိမ့်မယ်လို့ပြောတယ်အနဆေမုံတောင်စီကျွန်မပြောတယ်ဟောလွယ်အဲ့မလွယ်နဲ့ပျောက်သွားမယ်လို့ဝိညာဉ်တော်ပြောတယ်နော်လို့မလွယ်နဲ့လေလို့ပြောတယ်အနကျွန်မကလည်းလွယ်အဲ့မလွယ်ပဲနဲ့မနေတတ်အဲ့ဒါနဲ့အထဲမှာရှိတဲ့ပတ်စံတွေထုတ်မိုက်ပုံတဲ့ထုတ်ပြီးတော့ပတ်စံ300ထည့်တယ်အဲမျက်နှာတုတ်ပဝထည့်တယ်လွယ်ရအကျိုးအရှိကြီးလေအဲ့ဒါနဲ့ဖခင်ရှင်နဲ့နောက်တစ်ခေါက်ပြောတယ်လွယ်အိတ်မလွယ်နဲ့ပြောက်မယ်လို့ပြန်ပြောတာအဲ့ခါမှကျွန်မလေဘင်းမချီထားမယ်လို့လုံးဝမပြောက်စေရဘောနော်အဲ့နဲ့အဲ့လွယ်အိတ်ကိုယူသွားအဲ့ဒါဖျားကြောင်တော့အမေတစ်ဖျားကြောင်ကြီးချက်တချင်းဆိုအဲ့ဒါဒီမှာခုံရှိတယ်အဲ့ဒါနဲ့ကျမတို့အဲ့ဒီလွယ်အဲ့ကိုဘေးချင်းမှာအဲ့ခုံပေါ်တင်းတလဲလုံးမတိတော့အဲ့ဒါလူတယောက်ကနတ်ဆူဆွဲတဲ့လူရှိတယ်တဲ့ဆင်မအမျက်ဆုံးလာအဲ့ဒါနတ်ဆူမောင်းထုတ်ရမယ်ဆိုအဲ့နဲ့ကျမလွယ်အဲ့ကိုလုံးမတတိမထားတော့ချက်ချင်းတော့လိုက်တယ်တော်ပြမဟာလေလူယောတို့ချက်ချက်ချက်ချူပြမအဲ့မှာတခြားတော့ပါတစကနဲ့ကြီးချေ not so with is so mount ထုတ်တဲ့ချိန်မှာဝိညာဉ်တော်နင်းလွယ်အိတ်ပျောက်ပြီလို့ပြောတာအာဘယ် not so မကယုံမဆိုင်နိုင်တော့အာတခါတည်းထွက်ပြမငါလွယ်အိတ်ပြန်တော်တဲ့ခါမှာလွယ်လည်းမရှိလူလည်းမရှိတော့အဲ့ဒါနဲ့ပက်လက်လိုက်ပြမထိုင်ပြမနာဆိုလေတော့ချင်တဲ့တော့ပါဆိုဖြစ်ချင်တာဖြစ်ပါစေအဲ့ဒါနဲ့ကျမထိုင်ပြမနေလိုက်ချာအဲ့မှာဆွေတဲ့လားနေဟာကနဟဲ့ sister ညာ what's wrong with you လို့ပြောတယ်ဘာဖြစ်တယ်လဲမျက်နှာဆိုပုတ်ချင်တဲ့ထိုင်နေပါလားလို့အဲ့ဒီဆွေတဲ့ဆရာလားပြောတယ် what's wrong with you လို့ပြောတယ် I lost my back လို့ပြောလိုက်တယ်အဲ့ဒါနဲ့ဆရာမုံတန်ကပြောတာပဲခုန
We need no malueness so. Ni ane ngan leben macchi meso. Bemare ne leben macchi daso. Ama leben u chibu ma pione no. Beche ma chut man kumuti. Leben u lue thare le. Thame beche ma blue chut chale muti ro. An osia. Ana tan shen to we need no saka ko nama thong de adwe. Ata shen to piya ko saka ko nama thong de adwe. Kong kong. Ano khan la ya de. Elo e a japan na ma. Japan tua dong a. Japa woi pe na. Iyan la. No. Ii li ne. Ta a la la. Japan piya iyan la de. Zi iyan chi da. Aku chi e di loi e mi. Japan piyan tua le mutui do. Be ma ma mutui do. Paya ta khen saka na ma thong de kha cha no. A kong sum pi si piyak tua de. A cham di ne. Chamaru. Ku kwe de piya. Ate shen de. Cimaru ku seka piolu ya de, cimaru ule tadi pilu ya to paya pide. Amen. Acam dini, Yesu ha, ceno cimak kusa tede lauk be mahau ne, ceno cimak kusa tecu de lauk be mahau ne, cimak aduat pian tam yau to paya pide. Amen. Cimaru aduat kat keba kong di tai ong adu ba shi me su de phaya no chama do ko tha ke me phaya ma hou bu no mi ba dia ro te twa de tha ke de da me di phaya ma te do me phaya amen atit shin to phaya phit de an o sia kong de phaya ayan dukkha yauk de chin ma kho chi di phaya thu de phaya no ayan dukkha yauk de kha ma lu thak be ma bitu ma ti ong kho chi Di payah ha, cuma lo kuku ini payah, tercium tu payah. Pide surau ku, ian memang setchen lah pide. Biar kaca do, cuma lo, cuma so ian setat de, bama cuma si benda ian setat de, tu tiap pide de ian doa. No, kuna, matin tin tercium sur telumio, bama suye mu. Pertama so payah cuma latat de, de ni, madi lau sura, ian Yesus payah ku ian ti lu be pide. Cuma so eh, oh, di ni apa pionek? Aku yang kong pion tua lah, yang kong pion tua yang le, yang kong mampion dan ini cahaya entok mata asyik dah. Lu dia cuma ublu mian malay supaya mak le, asyik petok mata ye doh. Tukar so eh, anak petkan mata asyik semua di lu tay pima. Anak tiaw ni tiaw mesej jawa so eh, anak lu anak tay de lu apa nang ye ni? Tua le cemak mati, cemak le tu mati. Dan eh, panang ye ni ni, anak kan matai. Saya mungkin aku cincin masih jawa lu pula kasar. Panang ye ni le cemak mati, cemak le tu mati. Dan eh, cemak saya mungkin amu tu mimpi deh. Ha, dekam amu mimpi bubu deh lu lah. Cemak putong syet dah balas lu. Ya, kau eh deh lulu balu lu no, lu pih. Alam ti, aku ti, ini aset terkadali pian-pian buin lah, tapi. Macam ni ni, cemaru aset di alung ku Yesus ya, alung aset jodi alung pet pelai dah, tapi. Hallelujah, Hallelujah. Ya sena, yang an osia, cemaru tetau pion le si topi ya, Hallelujah. Biar kasiaro, pion tak kena, cemaru ye source pide, cemaru ye achikan. Cuma logo mimun tiada ni cimau topaya, amen. Cuma logo dia alam memang piala lade ludi pide, memang pima kit kit ke ke ni ni ke ya de ludi, tin tan de ludi, tin kue de ludi, no. Cuma logo dia ngapi sa de ludi, ang lau sa de ludi, no. Piang pu sa de ludi, ngapi hijau ne tu sa de ludi, no. แค่แค่เนี้ยสวาเนี่ยพี่อาจจะแค่เนี่ยดินเนี่ยยิ่งชุกูจะมาดูตีตัวเด็กเขาจะรอจะมาดูบวบล้มวะเมาหลานตัวเด็กเปียงเลยตัวเด็กทีนี้สาเสียไม่ใช่ลูกสู้ต้องเลยลูกเดียวมาไม่ใช่สาเสียโปลนลุกเนาะมันจะชัดดันเนี่ยเนี่ยมันใจดองเนี่ยเนี่ยชัดดันเนี่ยตอนนี้มันใจดองอารมณ์มิวอารมณ์มิวต่อมาจะมาดูบวบดีพี่อาจจะนับเปียงเลยชินุไปต่อพี่อาพี่เดี๋ยวฮันเลยลุยา อาจารย์มโลดินเนี่ยพยายามตะเคียนฮะยิ่งชุบพยายามแต่เช่นเดียสุดาอุจมาทูทูเบตเตปยาเช่นเดียอาเปเช่นเดียดินเนี่ยตะเกลุยิ่งชุกู
မတိသေးဘူးမယုံကြည်သေးဘူးဆိုရင်ယေရှုကိုလက်ခံပါလုံးဝအရှုံးလုံးဝမရှိဘူးဒီအခုခေတ်နောင်ဘဝအထိတာဝန်ယူတော့ဖရာဖြစ်တယ်လို့ကျွန်တော်တို့ဖရာကိုကိုယ်ထိုက်တော့ဖရာဖြစ်တယ်ဆိုတော့ကျွန်တော်ဒီလောက်နဲ့ပြောချင်ပါတယ်ဖရာဖရာရှင်ရောက်တိုင်းကိုကောင်းချီးပေးပါစေအလုံးမတရရအောင်အလုံးနော်ပမုံပမုံကနောက်ဆုံးဆုတောင်းပေးပါလို့နော်ရောက်တိုင်းခွန်အားရမယ်လို့ယုံကြည်တယ်။ဆုမတောင်းခင်ကျွန်တော်လည်းနည်းနည်းပြောချင်တယ်။ရှင်ပြန်ထမြောက်ရနေ။ပြီးခဲ့တဲ့ပတ်တုန်းကအလှငွေနည်းနည်းပြောလိုက်ဦးမယ်။$1,024.50ဖြစ်ပါတယ်။ပြီးလို့တော့သူရောက်တိုင်းဖျားထူကောင်းကြည့်ပြပါစေ။ကျွန်တော်ကျောင်းနေတုန်းကဘုရားဘာသာတငယ်ချင်းနေနဲ့စကားပြောရင်းနဲ့သူတို့စီကသူတို့ပြောလိုက်တဲ့စကားကျွန်တော်တသက်လုံးမမျိုးခွန်အားရတယ်။ဒါပေမဲ့အခုသူတို့ပြောတဲ့စကားကျွန်တော်နည်းနည်းမေ့နေတယ်။အရေးကြီးတဲ့စကားသူတို့ဘာပြောလိုက်တလဲဆိုတော့စစ်မှန်တော့ဖရာမန်လေးမန်ကိုအောင်ရတယ်တဲ့။ကျွန်တော်ခရိယန်တွေကအဲ့ဒီဟာကိုမသိဘူး။ဘုရားဘာသာညီကိုတွေကစစ်မှန်တော့ဖရာရဲ့ဂုံအင်္ဂါယ the characteristic of God a true God စစ်မှန်တဲ့ဖရာရဲ့လက္ခဏာကိုသူတို့သိတယ်ဒါပေမဲ့သူတို့စစ်မှန်တော့ဖရာကိုသူတို့မသိတာ။အဲဒီမှာကျွန်တော်ဘုရားဘာသာငယ်ကိုများရှိလား။မင်္ဂပါလား။အဟုတ်ပြီမင်္ဂပါ။ဟုတ်တယ်မင်္ဂပါလားလေးပါလားကျွန်တော်လည်းမသိတော့ဘူးဖြစ်နေ။ကျွန်တော်သိတာမှတ်မိတာနှစ်ခုလောက်ပဲရှိတော့တယ်။ Okay မင်္ဂပါနည်းနည်းပြောပြပါဦး။တေဇုမင်းတီချင်းမေဇုမန်။ကိလေသာမန်။ကုခနာမန်အဲ့ကုခနာမန်ဆိုတာဖျားနာချင်းယောဂဒီကိုနိုင်တော်မှန်ကိုပြောတာအာနေလို့နေနော်ဟုတ်ကဲ့ကိလေသာမန်ဆိုတာဒီဖူမနဲ့ပတ်သက်တဲ့အရာ sex နဲ့ပတ်သက်တော်မှန်ကိုအောင်မြင်ရတယ်တီချင်းမစ်စုမန်အခုခရစ်တော်ရှင်ပြန်ထမြောက်ခြင်းတီချင်းမစ်စုမန်ပြီးတော့စာရန်မန်စာရန်ကိုအောင်မြင်တော်မှန်ဖြစ်တယ်ပြီးတော့ဆော့ဆော့ပြောတဲ့အနာယောဂဝေဒနာကိုအောင်မြင်တော်မှန် ਨੇ နောက်တစ်ခုကဘာဖြစ်လိမ့်မယ်ဆိုအဲ့ဒီမန်ငါပါအောင်မြင်တော်သူဟာသင်စစ်မှန်တော်ဖရာဖြစ်တယ်လို့သူသူတို့ကိုယ်တိုင်ကပြောတာဖြစ်တယ်ဒါပေမဲ့ဘုရားဖရာအဲ့မန်ငါပါကိုမအောင်ဘူးဒါအောင်တော်ဖရာဘယ်သူလဲဆိုယေရှုဖရာပဲရှိတယ်ငါကမှန်မှာဒါကြောင့်ကျွန်တော်ကိုယ်ကိုယ်တော်ဖရာစစ်မှန်တော်ဖရာဖြစ်တယ်ဆီမန်ယောင်ကပြောတော်တယ်ကျွန်တော်ကိုကိုတော့ဖရားဟာအသက်ရှင်ကြောင်းစကားပြောတယ်သူအသက်တာမှာအများကြီးတွေ့ကြုံတယ်ဒီနေ့ဖရားစကားပြောခြင်းခံရတော့သူဘယ်နှယောက်ရှိပြီလဲဖရားစကားပြောခြင်းမကြားရပြီမဲ့ကျမ်းစာယေရှုအသက်ရှင်တယ်လို့ပြောတာကိုယုံကြည်လို့ရှိရင်အဲ့ဒါကအသက်ရှင်ခြင်းဖြစ်တယ်နံပါတ်1ကျမ်းစာဘာပြောတယ်လဲယေရှုအသက်ရှင်တယ်ရှင်ပြန်ထမြောက်တယ်ဆိုတာကိုပြောတဲ့အတွက်ကြောင့်ကျမ်းစာတိုင်းယုံကြည်ပါယုံကြည်ပြီးလို့ရှိရင်ဖရာပြောခြင်းကိုကြားလိုက်မယ်မကြားရသေးလို့ရှင်အာမင်ကျမ်းစာကပြောတော်ကြောင်းယေရှုကအသက်ရှင်တာဖြစ်တယ်ယေရှုကအသက်ရှင်ကြောင်းကိုကျမ်းစာပြောတော်ကြောင်းသင်ကယုံကြည်တယ်ကျွန်တော်တို့ကယုံကြည်တာဖြစ်တယ်သူယုံကြည်တော်သူအပေါ်မှာအသက်ရှင်ကြောင်းကိုတက်တည်လာထူမယ်လားစကားပြောမယ်အာမင်သူအသက်ရှင်တော်ဖရာကိုကျွန်တော်တို့ကူကွယ်တာဖြစ်တယ်ဒါကြောင့်ဆုတောင်းရအောင်ယေရှုခရစ်တော်အသက်ရှင်ခြင်းကြောင့်ကြောက်ချင်းကနေလွတ်မြောက်စီတယ်။ရှက်ကြောက်ချင်းရှက်ချင်းကြောက်ချင်းအပစ်တရားအလုံးစုံကနေလွတ်မြောက်စီတယ်။စာဒံရဲ့နှုတ်ရှက်ချင်းစာဒံရဲ့အနိုင်ယူချင်းကနေလည်းလွတ်မြောက်စီတာဖြစ်တယ်။အနာယောဂဝေဒနာနေလည်းလွတ်မြောက်စီတာဖြစ်တယ်။ဆင်းရဲချင်းအလုံးစုံကနေခရစ်တော်လွတ်မြောက်စီတာဖြစ်တယ်။တခြင်းတပုတ်စုရအောင်အကောလိုင်းမတော်ဂျေစုလျန်ဘယ်တာဟန်ကောလိုင်းဆောင်စင်ဝလဲလမ်းတလျှောက်မှာအဲအတူတကွာဆူရောင်ပြီးလို့ရှင်ဆူတောင်းပြီးတော့ဒီနေ့အစီအဥ်ရတည်အောင်ကောလိုင်းနလုံးငါဖျောက်ကောလိုင်းဂျံပီးရတယ်မလားဂျံပီးမရတာမရှိပါဘူးကောဂျံပီးရတယ်အသက်ရှင်နေရှင်Let me show my love, baby.
Hallelujah, hallelujah.
ကျွန်တော်တို့အပြစ်အတွက်ကြောင့်ကိုရောအသေးခံကိုရောအသေးခံခြင်းကြောင့်ကျွန်တော်တို့အလုံးအပြစ်လွတ်ယုံမြတ်မှာမကကိုရောဒီတကြူချင်းခံလျက်ကျွန်တော်အပြစ်လုံးစုံကိုအရှင်နဲ့အနောက်ဝေးကွာတကယ်တော့ဝေးကွာစီပြီးဖြစ်တော်ကြောင့်ယေရှုတည်နေကိုရောရှင်ပြန်ထမြောက်ခြင်းကြောင့်ကျွန်တော်တို့အရောက်တိုင်းကိုလည်းဖြောင့်မတ်တော်သူများဖြစ်အဖခမည်းတော်ရှင်ရဲ့ရက်စီတော်ကြောင့်ယေရှုတည်နေအသက်ရှင်တော်ယေရှု
आफिन लुटका लुम्युटका रो कुरो दी अते शिन तो पया पि चांग को तत्ती ठु नाइ मे चांग अयौ दै अते टा अतों पिउ दों मुबा नो कपटो नाइ कुरो अते शिन चांग तातमी रो युं जी चा बाई यखु तफा ले ट्वई चनो अते टा ने तक्वा कुरो तत्ती ठु नाइ मु लुंगा अयौ दै अते टा नाइ सका पियो अचौ दै अते टा नाइ थिन शा रो मुबा कुरो जीसु ति ने लोका नाइ तातमी रो अते सेले शिन या तो ख्वन पी रे अचांग गुरु अते शिन चांग मु तत्ती खान मु गुरु अते शिन चांग हु चुई चो मु गुरु दी लू टका रो अबु लुंगा अते शिन तो अते कु सुन ले ती छिन मु ओ मिले था म्यो तो शिन पि चांग तत्ती खान बु लुंगा चनो रो अते टा को अते शिन ख्वन सेले पी तो चांग जेसु दी ने अ यौ टाइम को अतों पियो रो मु बा नाम रो को छि मो ने फा पिया शिन दी ने वो पियो कु क्वे शिन ला यौ तोंग ई कु मो मा यौ टाइम को लगाओ इंटरनेट मा ची तो तू ता तमी यौ सी टाइम पो नै Guru attention chin daguri tu ti do mu ba attention chin daguri alou lou do mu ba jamma chin ma lut na yoga ma lut myaw le jamma chin sin ye chin ma lut myaw le chan ta chin jaw yun chin ma lut myaw le aung myin chin sa dai no sha chin a myu myu a pon lai aung myin chin ya yu chin a long song guru ta myaw chin daguri alou lou do mu ba guru tet ti mya phit si do mu ba cha to nok kap pat do twet jesus tin ne thu ta phin la me yet tat balung a tet ta ti ti nai Champion Tamio Chintaguri set let puss only a low low let that the pissy on Muba. A two the pin upap yashin, a the yola jatong yikumon mammy at the soup down barry. Through a knee tiny, low yikai, long anke samasa. A mo ya lonesome tatami jang a make case a lonesome set let you pins in Piro Muba. Guru chito jang inia to pion shi yet lay out jatong yikumon mammy. A ten dogu. Sangalia pian layo chatong yikumon mammy. A two the pin lampia le puss on le county piro muba. A two the pin dini layo chatong yikumon mammy and the qua. Kaba ya yama. You will puke go chin si sing u chishunito tata meteo si dang po night. Guroi gom ya chin, guroi chizun, sele yipado muba. Guro meta gruna chiro tayuta you can sabu pisi ba papiashin. A two the pin attachinito gala de shalung. Credo attachin jongu teti can let. One milk boy at the ring with Ginia thought at the Mimia at the Damia with Tom Puro Muba. Jizuro Pongu Chima at the King Yeshuna, Mana Sutoni at the Damia Gupianless, Saka and Nancha by Papiashin. Amen, Amen, Piashin Yodan County Pivasi. Jonathana Bizari Amyai Shiumelu Timare Yungire, Dajong Sangato to Yodan Sano Satalu Yabame.